On the street, literally. ကျွန်တော်ဒီကြည့်တူရပါအဲဖခင်ကြောင့်ဆရာတယောက်အထာကီတာရောအော်လက်ထရီထိုင်မမေးနေပါအရှင်လက်ထက်ကိုပြန်အမ်းမအောင်လို့ရှင်းတယ်ဘုလို့ဆန်းတင်ကြည့်ပါ
Lusasene Nuitene Nuitatia Chie. Thank you.